စားတွေတခြားတွေထည့်ပြီးတော့တိုက်တဲ့ coffee ကတော့မပါမဖြစ်တော့ကြတယ်အမေရပြီဒီတိုင်းပဲတိုက်ပါတော့စားထည့်တာမေးရဟာသားကောင်းတယ်တောက်ကြည့်ဆိုမှစက်စားနဲ့ဘဲချိတ်ချိပန်းလည်းမသိဘူးဘယ်ရမယ်ဒီခါကွာပြန်ပြီသူတို့သားမိနေအောင် today coffee ပြန်တိုက်လိုက်ရဲ့အာအမေအစီချာ coffee ပြန်အောင်ဟုတ်တယ်စားထည့်ပြီးတောက်သေးတာအမေတောက်တာဟိုလေတားရီတောက်ကြည့်ရမ်းကောင်းတယ်တားဒီမှာစားထည့်ရမ်းကောင်းတယ်တားအော်ဒီလိုပါပဲကိုချစ်တဲ့လူတွေရဲ့ဟိုပုံစံလေးတွေပေါ့အဲ့ဒါလေးကိုလိုက်မှတ်ထားတာပေါ့နော်ကိုကြီးနော်ဟောဟုတ်ကဲ့ပါကိုကြီးကိုသဘောကျတဲ့လေးစားအချက်ကလေးတွေကဘာလေးလဲဆိုလို့ရှင်ကိုကြီးကဟိုဟိုအနုပညာအပြင်ပေါ့စီးပွားရေးတဲ့လမ်းတွေကိုလည်းမြင်တယ်စီးပွားရေးဆိုလို့ရှင်ဘာလေးလှုပ်လိုက်မယ်ဘာလေးလှုပ်လိုက်မယ်အခုဆိုလို့ရှင်ဂီဇာကော်ဖီလေးလည်းဖွင့်ထားတယ်ဒါပေမဲ့တခြားစီးပွားရေးနဲ့ပတ်သက်တာလေးတွေလည်းသူအခုလှုပ်တယ်ပေါ့နော်အဲတခုခုပေါ့ entertainment အနေနဲ့ရောအခုဆိုလို့ရှင်လည်းဒီဟိုဒီအနုပညာနဲ့ပတ်သက်ပြီးတော့ entertainment တခုလေးပေါ့နော်အဲ့ဒါလေးအနေနဲ့လည်းကိုကြီးကအရှိကိုလက်မြင်တယ်အဲ့ဒါလေးလည်းလှုပ်တယ်နောက်ပြီးတော့အာတခုပေါ့စီးပွားရေးပေါ့နော်ဒီတခုအခုပြောလိုက်တော့မယ်နော် todayToday coffee လေးအစီကျ coffee လေးအဲ့ဒါလေးလဲကိုကြီးမှာအခုပေါ့နော်လုပ်နေအာညီမလေးစမ်းတောက်ကြည့်တယ်အခုစမ်းတောက်ကြည့်နေရယ်အခု today အာဒီ coffee လေးလဲညီမလေးပေါ့နော်ဟိုကိုကြီးက present လာပြီးရယ်အိမ်ကိုပေါ့နော်အဲ့ဒါလေးလဲထုတ်တယ်နော်ဟုတ်တယ်အများကြီးပဲစီးပွားရေးအတွက်ပေါ့နော်သူကဘာလုပ်ရမလဲဘာလုပ်ရမလဲဘာလုပ်ရမလဲခေါင်းထဲမှာအချင်းပြစ်စဉ်းစားရတယ်နောက်ပြီးတော့ပင်မမှုဒဏ်ဝန်ခံနိုင်တယ်ပင်မနာကဘယ်လိုလဲဟိုမနက်ကိုကဲဟိုတခခုသွားပြင်မယ်ပြင်ပြီးလို့ရှင်နေ့လဲကြလို့ရှင်ဘာလုပ်လို့မလဲဟိုညကြလို့ရှင်ဘသူ့ဘွဲသွားအောင်မယ်ဟာဘာလုပ်ဆရာရှိတယ်မနက်ကြလည်းအစောကြီးထားတယ်အဲ့လိုမျိုးပေါ့နော်အလုပ်ကိုအရန်ကြိုးစားရတယ်ပေါ့နော်အဲ့ကြောင့်တခါတလေကြရပြောတယ်ကိုကြီးရဲ့နားပါအောင်လို့ဟိုလူသွားပေါ့နော်ဟိုပျော်မဲ့အချိန်လေးလဲထားပါအောင်ပေါ့လူဆိုဟိုဘယ်နေ့ဘယ်အချိန်ရှော့မလဲမသိဘူးလေအဲ့အချိန်ကျတော့အာကိုကြီးရဲ့အရန်ကြီးလဲအဲ့လောက်ကြီးမလုံနဲ့ပေါ့နော်ပျော်ပျော်လေးလဲနေအောင်လို့ကိုကြီးကိုပြောထားပျော်ပျော်နေစင်တယ်မနေတတ်ဘူးဖြစ်နေတာညီမလေးနဲ့တွေ့ရင်တော့ပြောရတာပေါ့နော်အဲ့လိုမျိုးဂျန်တဲ့ချိန်ကျတော့ကွာလူကြီးလို့နေရတယ်ကိုကြီးကကျတော့ family လို့ဖြစ်နေပြီမိသားစုလို့ဖြစ်နေပြီကိုလည်းတစ်ခါတလေကြလို့ရှင်လဲအကိုကြီးရုံးနဲ့ပေါ့နော်ကိုမကျင်းတဲ့တာရည်လဲကိုကြီးရှင်မှာဖွင့်ပြောတယ်ဖွင့်ပြောလို့ရှင်လဲကိုကြီးကဟုတ်တယ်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 အဲ့လိုကိုကြီးကဘလောကဘလောဖြစ်တယ်ဘလောကဘလောဖြစ်တယ်အဲ့လိုမျိုးမောင်နှမလိုဖြစ်နေပြီပေါ့နော်အဲ့လိုမျိုးအိမ်သွားလဲပြီဆိုတဲ့ည7:00 ထိုးတော့မရသေးမပြန်နဲ့ဟောကိုကြီးနေဟောစကားပြောအောင်မယ်ဆိုမဟုတ်ဘူးကားဖြူစီရကားစီရခေါ်လာတယ်ဟိုမှာဘလက်ကွာလီကိုကြီးရဲ့ပေါ့နော်ဝင်နန်းပေါ့နော်အဲ့ဒီခလေးလေးကိုခေါ်လာရဲ့သူ့ကိုပြန်ပို့အောင်မယ်ကိုကြီးခဏနေအောင်အဲ့လိုမျိုးစကားတွေပြောလို့မကုန်ရဲ့တော့စီးပွားရေးမာလေးကိုအခုလေးလှုပ်ခိုင်းနေမိုင်လေးကြီးစီးပွားရေးဟိုပေါ့နော်ဟိုစီးပွားရေးပေါ့နော်လှုပ်ပါလားစီးပွားလှုပ်ပါလားဆိုကိုကြီးတို့ခဏနေအောင်လို့ညီမလေးနောက်တစ်ချိန်ယောက်ျားယူမှလှုပ်မယ်ကိုကတော့နုပညာပဲလှုပ်အောင်မယ်လို့အဲ့တော့ခေါင်းစီးမထဲနေလားဒီလေသွားရင်မမိုင်လေးခိုင်စားတာရင်အဲ့မှာအာတိတ်အဲ့ခံတာပေါ့အမေဆိုလို့ရှိရင်အာမိုင်လေးကတော့ပါစံနဲ့ပဲချက်တာနော်တကယ်ချက်တာအမေကလည်းချက်တယ်ပြီးတော့သူ့အိမ်ကညီမလေးတွေကချက်တယ်အဓိကရခိုင်စားစားခြင်းပြီးဆိုရင်မိုင်လေးအိမ်ကိုသွားတစ်ခါသွားရင်တစ်ခါကြွေးကိုကြွေးတယ်မစားပဲအိမ်ပြန်လို့မရမစားလို့ရှိရင်စိတ်ဆွဲဟာဘာဖြစ်လို့လဲအမေကအတင်းကြွေးတယ်ပေါ့နော်အာသူတို့စီမှာရခိုင်စားဆိုလို့ရှိရင်အဲကြက်သားနဲ့ပတ်သက်ရင်ကြက်တောက်ဆန်းအရင်ကောင်းတယ်ကြက်တောက်ဆန်းကောင်းတယ်ပြီးလို့ရှိရင်ပိန်းနေသီးနဲ့ချက်ထားတယ်ရခိုင်ချင်းဟုတ်ကူနော်အဲ့ဒါလေးလည်းအားစားကောင်းတယ်အဲပြီးရင်မပါမဖြစ်ကတော့အမေရဲ့ coffee ပေါ့အမေကစားတွေတခြားတွေထည့်ပြီးတော့တိုက်တဲ့ coffee ကတော့မပါမဖြစ်တော့ကြတယ်အမေရပြီဒီတိုင်းပဲတိုက်ပါတော့စားထည့်တာမေးရဟာသားကောင်းတယ်တောက်ကြည့်ဆိုမှစက်စားနဲ့ဘဲချိတ်ချိပန်းလည်းမသိဘူးဘယ်ရမယ်ဒီခါကွာပြန်ပြီသူတို့သားမိနေအောင် today coffee ပြန်တိုက်လိုက်ရဲအားအမေအစီချာ coffee ပြန်အောင်ဟုတ်တယ်စားထည့်ပြီးတောက်သေးတာအမေတောက်တာဘာလဲတားရီတောက်ကြည့်အရန်ကောင်းတယ်တားဒီမှာစားတဲ့အရန်ကောင်းတယ်တားစားတဲ့ပြီးတောက်တယ် coffee တောက်တယ်ကိုကြီးဟိုက coffee နဲ့စားတဲ့တော့ကိုကြီးကလေ coffee ဘူးလေးသူခင်ဗျာလေးဟိုလေတောက်စေချင်လို့လေယူလာရှာယူလာရှာတားစားထဲရောကိုကပြန်တိုက်ကိုကြီးစိတ်နေပြန်တိုက်ကောင်းလေအရသာကောင်းလေကော်ဖီထဲမှာစားထည့်တာသူကစားလေးရဲ့တကြားလေးရဲ့ထက်အရန်ကောင်းတယ်တောက်ချိပါလို့တကယ်တကြားဆိုလည်းအများကြီးထည့်တယ် own formula own formula ဒါတော့စီးချိုလုံးဝမဖြစ်ဘူးအရန်ကန်ကောင်းတယ်မေးရလေတကြားထည့်တယ်တကြားဆိုလည်းမြန်မြန်ထည့်အမေအဲ့လောက်မထည့်နဲ့တော့တကြား equal sugar လောက်ပဲတောက်အောင်မရဘူးတကြားထည့်မယ်ကိုမသိအောင်ခိုးထည့်လိုက်တည်းရကွာ strawberry ဆို coffee ဆိုနှစ်ဆုံးထည့်မထည့်ရဘူးမေးနောက်ဆိုတတိကြည့်နေမယ်ကလေးလေးဒီကလေးလေးမလွယ်ဘူးအဲ့လေအဲ့လိုထည့်တယ်နောက်ပြီးတော့ကိုကြီးရယ်ဘာလဲဆို strawberry ဆိုလို့ရှိရင် strawberry ကိုလည်းတကြားရည်နဲ့တူတူစားတယ်နောက်ပြီးတော့မယမ်းသီးချင်ချင်လေးဟိုနွေရသီးဆိုရင်ပေါ်ပြီးအဲ့ဆိုလို့ရှိရင်လည်းမေးရတကြားရည်စားတယ်တကြားရည်နဲ့တူတူစားချင်တဲ့ဟာအမေကအချိုတွေကိုလည်းသူကအရန်ကြိုက်တယ်ထမင်းတွေပဲအဲ့လောက်သူမစားဘူးသူစားတဲ့ဟာလိုချင်ငန်ဆက်ချင်ငန်ငန်ဆက်ဆက်နောက်ပြီးပြောသေးရယ်လေကိုကြီးငါသဟမြသားအောင်စားလို့ငါရတဲ့အခုလည်းငါကန်ကောင်းတာကျမ်းမာနေရတယ်ငါရတဲ့အချိုပြီးငါအချင်းအငန်အဆက်အဲ့ဒါလေးမြတ်သားအောင်စားရဟိုမှာရှိနေဟိုမှာ
မအမင်းနဲ့ကိုကြီးအကြိုက်ချင်းမတူဘူးเนาะညီမလေးကကြတော့ဟိုဟာလေးကြိုက်တယ်ဟင်းနဲ့နေနဲ့ငါနဲ့အကြိုက်ချင်းလည်းမတူဘူးညီမလေးကမာလာရှန်ကောင်းမှာရှန်ကောင်းအဆက်တည်မအဆက်ကြိုက်တယ်အမဟုတ်အဆက်မကြိုက်ဘူးအရန်ကြီးအဆက်မကြိုက်ဘူးဆိုတော့မာလာရှန်ကောင်းမှာတော့အဆက်ကြိုက်တယ်ဒါပေမဲ့အကိုကြီးအဆက်ကိုတော့ normal ပဲထည့်ခိုင်းတယ်ဘာလို့အရင်တော့အဆက်ဆာအဖုထွက်လာတော့ပေါ့လေเนาะအခုရမ်းလာတော့ဟေးကိုကြီးเนาะအခုကကိုစိန်လေးပြင်ပေးထားကိုကြီးစိန်လေးပြင်ပေးထားပါဟမ်ညီမလေးပါချက်တယ်ညီမလေးအချက်ခွဲဟင်းလားသမီးဟိုတက်တဲ့ဟုတ်သမီးဟိုကတက်ဥကြော်တက်တယ်ကိုကြီးတက်ဥကလည်းမမခေါင်ဆယ်ပြုတ်တက်ပြုတ်တက်တာဗောအဲ့လည်းပြုတ်တက်တယ်တက်ဥကြော်တက်တယ်ကိုကြီးနော်ရပြီလေအဲ့တော့ဆိုပတ်ဆန်ရှာတက်တယ်လေပတ်ဆန်ရှာတက်တယ်နော်အားရေးကြီးဆုံးပဲရတယ်ပြောထားလိုက်မယ်ကိုနောက်တစ်ချိန်ယူတဲ့ယောက်ျားကိုပတ်ဆန်ရှာပေးမယ်ရတယ်အိမ်မှာသမီးအိမ်မချက်ခိုင်းတယ်အိမ်လုံးဟိုတက်တက်စားပဲရှာဆန်ချက်တာလေဟင်းနေပါရင်ဆန်ပြီးချက်အမေကညီမလေးကိုချင်းမွေးမိမလောင်လက်မွေးမိမလောင်ထားတာလေ။ဒါပေမဲ့ကိုကြီးသမီးတို့တည်ဘူးလေ။ငငယ်တော့အမေတို့မသိအောင်ဆန်ကိုဆေးတယ်။တူးသွားသေးလား။ပေါင်းအိုးနဲ့မဟုတ်ဘူးလေ။ငယ်ရတာရိုးရိုးတန်းအိုးနဲ့မင်းမတူးကိုဘိုးဘော်လေးထားအောင်တမင်းလေးကအားကိုအဲဆိုမျိုးလာပြီးတော့တူးကျုပ်လည်းစနွှင်းထရာများသွားတယ်ဘာလဲစနွှင်းလေးနဲ့ကျုပ်ကိုခောက်ပြီးတော့တသွန်ဒီလိုဘာလို့အကုန်လုံးထည့်ပြီးတော့ကြော်ကျန်တဲ့ဟာတော့ရတယ်မချက်တာပဲရှိရအကုန်လုံးသိရတည်လာမှကျက်သားကိုစနွှင်းနဲ့နေမယ်အဲစားလေးထက်အချိုမုတ်လေးထက်ကျက်တော့ဆန်လာတာကျက်တော့ဆန်မဟုတ်စီပြန်ဟင်းပေါ့နော်ဖောဖောတာဖောတာတိတ်တော့မချက်တော့တင်မာလေးတင်မာမအိမ်ရှင်မဖြစ်ပြီဆိုရင်ရှင်မဖြစ်ရင်တော့တင်ရောက်ခမကျင်းတော့တော့နည်းနည်းတော့ဆက်ပြအောင်နော်တော်ကြရောက်ကြားချိန်မှာရိုက်ခံနေရမရှိဘူးညီမလေးအမမ sorry မောင်လေးစားကောင်းတယ်မောင်လေးတိတ်မလုံးနဲ့တော့သူကလင်ပန်းပြန်အမလေးလင်ပန်းစားကျွေးလိုက်လိမ့်မယ်ကျော်ဖို့ကြီးလွယ်တော့ကျော်ဖို့တော့ဘူးဒီနေ့ရိုက်ကူးရေးလေးရတော့ကျွန်တော်တို့ရဲ့ဒါ music video လေးရိုက်ကူးရေးဖြစ်ပါတယ်ပြီးတော့ကျွန်တော်ရဲ့ဒီတော်ဝင်တဲ့မင်္ဂလာခမ်းမရဲ့ကြော်ညာလေးဖြစ်ပါတယ်ဒီခမ်းမလေးစပြီးတော့ဖြန့်ချီมาဖြစ်ပါတယ်ကိုကြီးနော်ဟုတ်ကဲ့ဟုတ်ကဲ့ဆရာမကြီးပြောတဲ့အတိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီခမ်းမလေးပေါ့เนาะစပြီးတော့ကြော်ညာတော့မယ်ဆိုရင်ညီမလေးနဲ့ရိုက်ချင်တာအဲ့တော့သူကမအောင်နေတယ်ကိုဖြုတ်ပြေးသွားနေရတာနေပေါ့เนาะအဲ့တော့အဲဒီရက်လေးတော့သူ့ကိုမနေရအောင်တောင်းထားတယ်ညီမလေးဒီနေ့အားတယ်ဆိုလို့ရှိရင်တော်ဝင်တဲ့ခမ်းမလေးကိုလည်းဒါမင်္ဂလာဝတ်စုံလေးနဲ့ကြော်ညာလေးရိုက်ပေးပါပြီးလို့ရှိရင်ကျွန်တော်ရဲ့တခြင်းလေးကလည်းညီမဝယ်တဲ့တခြင်းလေးဖြစ်နေတဲ့ခါကျတော့အဲ2 in 1ပေါ့เนาะပေါင်းပြီးလုံးလိုက်တော့မယ်ဆိုပြီးအဲ့ဒါမနေ့ည10နိုင်လောက်မှအတွေးပေါ်ပြီးတော့2 in 1လုံးလိုက်တာပေါ့เนาะအဲ့အတွက်ဒါညီမလေးကဘာပဲဖြစ်မေတ္တာစေတနာအပြည့်နဲ့ကူညီပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ဒီချင်းလေးထွက်လာလို့ရှင်အားပေးကြပါဒီချင်းလေးကကျွန်တော်ရဲ့ Destino Music Entertainment ကနေပြီးတော့ distribution လုပ်တာမှဖြစ်ပါတယ်ခင်ဗျာဖြန့်ချီမှဖြစ်ပါတယ်ရှင်ဘာသာပြန်ပေးလိုက်တာ distribution ဖြန့်ချီမှဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်